Minglaba dulu o l a n g a tu sobare, pero paso mi piabe jine chamo el kugaro, zawana shan tenare, tai umiu angza kwema, tai mbia mau meri, lejenga lo nire sore, beri fali ba, di beri fali uro, tachu miu nere we sime biru lai dui, lue pao kweni jabi mere, di miu ga, kore din de maru i garo, sai tau yi ni tai yi go, mi nyare mi kwema pio se ya komare, sumi do da tenara pibare. ဒီပရီဖိုင်လေးကိုတော့လူပေါင်း1000ခွဲဒီဘက်ကနေကြည့်ရကြတာကိုလည်းတွေ့ရပါတယ်ဒီပရီဖိုင်လေးကိုတော့ဇဝနအရှင်ဆိုတဲ့ဖေးဘွက်အကောင့်ကနေတင်ခဲ့တာပါလူပေါင်း900ကျော်ကနေမျှဝေထားတာကိုလည်းတွေ့ရပါတယ်ဒီပရီဖိုင်လေးကိုလည်းကြည့်ရှုနိုင်ပါတယ်ခင်ဗျာ နောက်ထပ်ပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့Facebook အကောင့်ပိုင်ရှင်ရင်းတီဝီတင်ထားတဲ့ဝူဟန်သွားကာကွယ်တဲ့ကိုကိုအိမ်ရောက်တော့တဲ့စပရိုက်MCG ဆိုပြီးတော့ဒါအပြင်ထွက်လေတဲ့ဒါအမျိုးသားကြီးတယောက်ကိုအိမ်ပြန်တဲ့ချိန်မှာသူ့အမိကနေကြိမ်လုံးနဲ့စောက်ပြီးတော့မအောင်သွားလေတာလဲဆိုပြီးတော့ဒါကြိမ်လုံးနဲ့ကလေးလေးတယောက်ရိုက်တယ်လို့ရိုက်နေတယ်ဆိုတဲ့ပရီဖိုင်လေးပါဒီဖိုင်လေး
လေးကိုလည်းကြည့်ရှုနိုင်ပါတယ်ခင်ဗျာနောက်ထပ်ပြောပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ Facebook အကောင့်ပါရှင်ကိုဟိန်းလတ်တင်တာလေဒါကလေးလေးတယောက်ကနေရန်ကုန်ပြည်သူ့စေုံကြီးပြည်ပလူနာဌာနကိုအထုတ်ထုတ်ပြစ်ချပြီးထွက်ပြေးသွားတယ်ဆိုတဲ့အကြောင်းပါဒါကတော့ဧပြီ1ရက်နေ့မနေ့ပိုင်းကလေပြည်သူ့စေုံကြီးပြည်ပလူနာဌာနကိုကလေးတူအထုတ်ထုတ်ပြစ်ချပြီးချက်ချင်းဆိုသူတို့ထွက်ပြေးသွားတာမြင်လိုက်ရတယ်တဲ့အဲ့ဒါနဲ့ကျွန်တော်တို့တာဝန်ကျစေလူမှုညီမတို့ကပြေးကြည့်တဲ့ချိန်မှာတော့ရင်းထဲကိုစွန့်နေသွားစေခဲ့တယ်ဆိုပြီးတော့ဒါကလေးတွေကနေစုစည်းပြီးတော့ဆရာဝန်တွေအတွက်ဒါလက်စေးဟန်းကျယ်တွေလာပြီးတော့လူတယ်ဆိုတဲ့အကြောင်းရပါဒီဓာတ်ပုံလေးနှစ်ပုံကိုလူပေါင်း 13,000 ကျော်ကနေမျှဝေထားတာကိုလည်းတွေ့ရပါတယ်လူပေါင်း 3,000 နီးပါးကနေလိုက်လုပ်ထားတာကိုလည်းတွေ့ရပါတယ်ဒီစာထဲမှာတော့ဒေါက်တာတို့ရေးတဲ့ဟန်းကျယ်လေးတွေသားတို့တုံငင်ချင်းပုံပိုးလေးတွေစုပြီးလူလိုက်ပါလေတဲ့ဒေါက်တာတို့လည်းစမ်းပါရေးကူးစိုက်ကြပါနော်တဲ့ဒီကတ်ယောဂကြီးအ мян ဆုံးပြီးဆုံးပါစေလို့ဆုတောင်းပါတယ်ဆိုပြီးတော့ဒါလူသားနဲ့ကလေးတွေကနေဟန်းကျယ်လေးဘူးတွေနဲ့သူဆာရွက်တည့်ရမှာရေးတာတော့လည်းတွေ့ရပါတယ်သူတို့ online ကနေနောက်ဆုံးပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ Facebook account ပါရှင်ကိုမမောင်အေးတင်ထားတယ်ဒါ line မျိုးနယ်မှာ quarantine ထိန်းသိမ်းခံရတဲ့သူတွေကိုတွားရောက်ဖြိုပြေးတယ်ဆိုတဲ့အဆိုတော်တွေရဲ့အကြောင်းပါဒါကတော့အဆိုတော်ဖြိုးပြေစုံနဲ့ jewel တို့ကနေဒါမနေ့ညကတွားပြီးတော့ဖြိုပြေးခဲ့ကြတာပါ TV file လေးကိုတော့လူပေါင်း3သိန်းနီးပါးကိုကြည့်ရှုလာကြဖို့လည်းတွေ့ရပါတယ်။ဒီဗီဒီယိုဖိုင်လေးကြည့်ရှုနေတဲ့ဘဲတို့တို့ online ကနေလို့ဆက်လိုက်ပါလေ။ဒီဗီဒီယိုကိုကြည့်ရှုတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်။ကျွန်တော်ကထွန်းထွန်းသိမ့်ပါ She is a divine light, she is